ကျွန်မညီမလေးရွေးစဉ်အတင်ရဲ့ကျွန်တော်ပမာဏကစားမ29ဦးစဉ်ကိုဒါပြီးခဲ့တဲ့မလေးရှားနေကတုတ်ပြင်းလိုက်ပြီးဖြစ်ပါတယ်။အဲဒီမှာကျွန်တော်တို့ကိုယ်သမားတရားစီတို့ကျွန်တော်ပေါဝင်လာခဲ့ခြင်းမရှိခဲ့တော့တွေ့ရပါလိမ့်ကဲကဲချင်းဖြစ်တဲ့ကိုယ်တရားစီကိုကျွန်တော်စားပြီးတော့အမီရောမှာဖြစ်ပါတယ်။ဆိုတော့အဝေးမင်္ဂလာပါเนาะ။ကျွန်တော်တို့ဒါအခုနေ့ကောဒါဝဲဒါ29ဦးစဉ်မှာဒါကိုယ်သမားရှင်မှာအခုနေ့ပေါဝင်နိုင်ခဲ့ခြင်းမရှိဘူး။ဆိုတော့ဒါနဲ့ပတ်သက်ပြီးဦးနေစားပြီးတော့ပြောပြပါ့မယ်ခင်ဗျ။မပါဝင်လာဘူးဆိုတော့ကျွန်တော်အနေနဲ့တော့ဒါတော့နီးပြလည်းပြောခဲ့တယ်ဒီ လို့ကစားသမားတိတီကိုနေရာပြင်မှာเนาะဟုတ်ကဲ့အဲ့နေရာတော့ကျွန်တော်တကောဘာမှဖီလင်မရှိပါဘူး။ဒီလိုမျိုးကစားသမားတိတီကစားခွင့်ရတာကျွန်တော်ဝမ်းသာတယ်။ဟုတ်ကဲ့အခုပဲပုံတော့ကျွန်တော်မှာရွေးချယ်မှခရလဲချိန်မှာကျွန်တော်တက်ပမာတော့ကြုံပြရလက်ပြောင်းလဲတော့ရှိတယ်။ဘာလဲဆိုတော့ပြစ်တက်တိရဲ့ပြောင်းလဲပြစ်တက်တိရာဘာပြောနေလဲဆိုတော့ဒီကျွန်တော်တို့အခုမရွေးချယ်ရနဲအကျဉ်းတော့ สิงคโปร์กิจการเนี่ยโอเคตั้วพี่แล้วเสร็จๆนี่แหละเสร็จๆนี่แหละสู่พี่แล้วเดี๋ยวเราจนแล้วศึกษานะโหตัวเข้าตัวแล้ว AWS เนาะเดี๋ยวเราเดี๋ยวเราบอกให้เลยโอเคโหบ้าบ้าจองเลยบ้าตั้วเลยสู่เราผิดทุบดูอ่ะเนาะเออพยายามลงไหนมั้ยตัวถ้ารอดตะคู่เลยเว้ยพี่เลยไอ้เนี่ยก็ถ้าเตรียมฌาชินๆ ဟုတ်ပ <reson ant> so so ြပြလို့တို့ရပါနော်။ဒါဆိုကျွန်တော်တို့အာသသမားကြီးကုန်ိခါရှိတူရေနော်။ဟုတ်ကဲ့ဟုတ်ကဲ့။အခုပါတော့ကျွန်တော်ကတော့ပြပြချင်နေပါဘာ။ဟုတ်ကဲ့။ဆိုတော့ကျွန်တော်တို့ခုချိန်မှာကျတို့လာလေရွေစင်အတိတင်တော့ဒါခြေစမ်းပွဲတွေဒါကြားတဲ့မှာစားဖို့ရှိတယ်နော်။ကျွန်တော်တို့ခုနက23ရက်ပြန်ပေးစားခင်။ဆိုတော့ကျတို့လောလောဆယ်ကျောင်းကုသမားလေးကိုကျွန်တော်ထားပြရွေချင်ခင်။ဟုတ်။ဆိုတော့ကျွန်တော်ဆလိုချင်တာအဓိကဟိုတရားစီတူနေပြန်ပြီးတော့ကျွန်တော်တို့ ready to receive တောင်းမရှိတူလာပြန်ပြီးတော့ဒါရွေခဲ့မြယ်ဆိုရင်အခုအနေနဲ့တွားဖို့တော့ရှိပါ။ဒါလည်းပဲဖြစ်ပါတယ်။အော်အခုလက်ရှိလောလောဆယ်ဘာနော်ကျွန်တော် ဆုံးမြတ်ချက်ပေါ့နော်ဟိုကျွန်တော်နိုင်ငံအတွက်တော့ကျွန်တော်ကစားခြင်းတယ်ဟုတ်ကဲ့ဒါပေမဲ့လက်တော့တော့ကျွန်တော်အဆင်မပြေသေးဘူးပေါ့နော်ဟုတ်ကဲ့ကစားမှာမဟုတ်သေးဘူးဒါပေမဲ့ကျွန်တော်အိုပြန်ခေါ်ခဲ့မယ်ဆိုတော့ကျွန်တော်တို့နဲ့ညှိနှိုင်းမှုတွေရှိအောင်မှာပါဟုတ်ကဲ့အဲ့ဒါပြီးတော့မှာကျွန်တော်ကစားပါမယ်ဒါဆိုတော့ကျွန်တော်ကစားခြင်းတော့ကျွန်တော်တိုင်းပြီလေဟုတ်ကဲ့အဲ့တော့ကျွန်တော်ဒီတိုင်းပြီမှာကျွန်တော်ငွေရတော့ကျွန်တော်ကစားခြင်းတယ်ဟုတ်ကဲ့ပါဆိုတော့ဒါကတော့အကွာဒီလေရွေးစင်တဲ့မှာတိုင်းပြီတော့ပေးဆက်ခြင်းတယ်ဆိုတော့ကျွန်တော်မန္လာရှိရဲ့နေ့မှာကျွန်တော်ဒီအစည်းအဝေးထုတ်ပြန်ခဲ့တယ်ဆိုတော့ဘလုံးအဖွဲ့ချုပ်အနေနဲ့ကတော့ဒီလူစည်းအဝေးမထုတ်ပြန်ခင်အကူကို ကျွန်တော်အကျောင်းသားမျိုးရှိလားဗာမညာကျွန်တော်ပြောချင်သေးတယ်ဟိုအဲ့တော့ကျွန်တော်ပြောပြလိုပဲတက္ကသိုလ်ကတော့တက္ကသိုလ်ဆိုရင်လူချင်းကြားမှာရှားရယ် respect ခုတော့ထားတင်နေပါတော့ဟိုဒီအရွေးရမရွေးရဟိုကျွန်တော်ကပြောတာမဟုတ်ဘူးဗောနော်ဒီကိုရွေးလိုက်တဲ့ကလေးတွေကိုလည်းကျွန်တော် jealous ဖြစ်နေတယ်တယောက်မှမရှိဘူးဟုတ်ကဲ့ဒါကျွန်တော်ညီလေးတွေကြီးပဲဟုတ်ကဲ့ဒီပန်လားဆိုလည်းနောက်ဆုံးကျွန်တော်တို့ဥဒါ2000လောက်2000 5 2000 6လောက်မှကျွန်တော်က20 20တိ့မှကစားနေတယ်ဒီကောင်လေးက16 17လောက်မှစကစားနေတဲ့အတွက်ဒါညီလေးတွေကြီးပဲဒါပေမဲ့ဗောနော် ဘလုံးဖ so ွဲက um ြ <Okay. S 2> ုတ်ကဟိုဘလုံးသမားကိုတုံးညင်းကခေါ်တုံးလိုက်မတုံးညင်းထားလိုက်တော့အဲ့တော့ဟောတာပေါ့နော်နည်းနည်းလေးတော့အဲ့အရာထပ်ကူစားရင်ကျွန်တော်တို့လည်းတိုင်းနာတစ်ခုတည်းကျွန်တော်ပေးဆက်ခဲ့ပြီးပါသေးဟိုအဲ့အရာကိုပေးဆက်တော့အတိမပြို့မို့ဒါပေမဲ့အချင်းချင်းဘလုံး respect တဲ့တစ်ခုတော့ထားပေးသေးတယ်ဆိုတော့ကျွန်တော်ဘလုံးဖွဲကြုတ်ကအခုဘာမှဆွေးနွေးညှိနှိုင်းဘာမှမရှိဘူးဆိုတော့ဟုတ်ကဲ့အပေါ်ပေါ့နော်ကျွန်တော်အခုမိသားစုအခုရဲ့ပေါင်ဝင်ကြင်အောင်ပါတယ်များဆက်ပြီးတော့ပြောပြဘူးဘာမှမရှိပါဘူးကျွန်တော်ရဲ့စိတ်ခံစားချက်ရရို့အင်အားလေးဟိုတဘောတူရယ်ပေါ့နော်ဟုတ်ကဲ့ဟောတာ ไอ้เคสาเนี hmm. mm. Yeah, mm. No, okay. mm ่ยเราจะมานี hmm. yeah. mm ่อ hmm. ่ะเราอภิเนษ์เราสกาลเปลาะเป็ดทีเปลาะเป็ดเราเราเปาะปลาไปแล้วฐานญีเลีลาด้วยว่าโหเนี่ยะตะคู่สัวตะหยอดแท้นี่หนูไม่อยากไม่อยากเลยคาล่าตะคู่อยากไปเบย่มาได้แม้โหดีอะคู่เฉิ่มมาสาพี่ว่าไอ้โหญีเลีแผ่นเนี่ยเราดีมาต่ายเงินเนี่ยเราก็จะชุดปวยปวยจีเดียวเราด้อยเหมือนโหปวยเงินอยู่กะลีเดียวปีแผ่นหมดเรากูนี้จะได้แม้แม้แล้วบ่เนาะอ้ายกันไปพี่แล้วสกาลเปลาะแก่บ่เนาะอะคู่เฉิ่มมาดิหนูขึ้นละด้วยเราตลอดมา အော ų, ်တော့ကျွန်တော်စိတ်ထဲမှာမပါဘူးလူမျိုးဖြစ်လာတယ်သူတို့လည်းဖမ်းလာတယ်ကျွန်တော်ကဝင်တာတယ်တစ်ခုပဲပေါ့နော်အဲဒါကျွန်တော်တို့ဟိုဖြစ်လာတဲ့ကန္နာတို့ခုမှဟိုပြီးခဲ့တဲ့စီကိန်းဟိုပြီးခဲ့တဲ့ Suzuki ကနေဟုတ်ကဲ့အဲ့ဒီကိစ္စရည်နဲ့ဆက်ဆက်ပြီးတော့ဆက်ဆက်နေလာပါတော့နော်ဆက်ဆက်ပြီးတိုက်ခိုက်ပြီးတော့ကျွန်တော်ကဖြစ်လာတဲ့တက်ဆာကြောင်ကျွန်တော်တို့အသာအစမရရယ်ကိုယ်သိခါကြောင်နည်းနည်းလေးပေါ့နော်ထိခိုက်တာပေါ့နော်အခုစိတ်ထဲမှာတော့ကျွန်တော်အဲ့လိုမျိုးခံစားအခုမရွေးချဲ့ခင်အကြောင်းရင်းကကျွန်တော်တို့ဒီလိုပြဿနာမျိုးကြောင့်ရောထွေးနေခြင်းဒါမျိုးကအခုမှရှိတာ အဲ့တ pues ေ hmm. ာ uh ့ကျွန်တော်ဒီမှာဘာမှမရှိဘူးကျွန်တော်ဘက်ကကျွန်တော်ကျွန်တော်ရွေးချယ်လိုက်တော့ကျွန်တော်အကောင်းဆုံးကစားပေးမယ်ဒါပေမဲ့အဲ့ဒီလိုမျိုးကျွန်တော်ထင်းနေထင်းနေအောင်လုံးလိုက်ဒါလားဗာလဲတော့မသိဘူးဘောတော့ဒီထဲမှာတော့แน่นๆလေးဇဝီယာဖြစ်ဖို့ဒီယာတခုဘောနော်ဒီယာကိုတော့ရှင်းပြစေချင်တယ်ဘောနော်အဲ့ဒါဆိုကျွန်တော်တို့ရှင်းလို့မရဘူးဘယ်ရမှမရှင်းလို့ရဘူးဒီတခုတည်းတော့နေရာကပဲရှင်းပြလို့ရမှာလေဟုတ်ဟုတ်ကဲ့ဟုတ်ဆိုတော့ကျွန်တော်တို့တစ်ချိန်တော့ဒါကိုဇော်လင်းထုံးတို့ပြီးလို့ရှိရင်ကျွန်တော်တို့ကိုခင်မောင်ထုံးတို့ပြီးလို့ရှိရင်ကျွန်တော်တို့ကိုရန်ပိုင်တို့ကိုကျော်စင်ထက်တို့ဆိုလို့ရှိရင် ကြားကားလာတစ်ခုမှာတို့နဲ့ကတော့ကျွန်တော်တို့သူတို့ကောင်းနေတဲ့အချိန်တခုမှာဒါရွေးချယ်ခြင်းမခံခဲ့ရတဲ့အပိုင်းတွေကျွန်တော်တို့လည်းကြားသိခဲ့ရပါတယ်။အခုလည်းအခုနေတဲ့ဒါနောက်နောက်ထပ်ကျွန်တော်တို့ကစားမတူအောင်ပြန်သွားခဲ့ရတဲ့အပိုင်းဆိုတော့ကျွန်တော်တို့ကြားသိရအဓိကဂိုးသမားတူတူအောင်ကျွန်တော်တို့30လောက်ဆိုကျွန်တော်အကောင့်ဆုံးခြင်းကိုရောက်ရှိနေခဲ့ပြီ။အတွေ့အကြုံကောင်းနေများစွာရရှိတာပြီ။အခုဟာအခုဘယ်လောက်ထိ ကြုံကြည်ထားလေသင်သားလည်းလည်းပတ်သက်ကြကြပါဘာလဲပတ်သက်ပြီးတော့ဗောနောကျွန်တော်အခုချိန်မှာကျွန်တော်အတင်းနဲ့မှဖန်နေရကျွန်တော်အကောင့်သုတော့ကျွန်တော်ကြိုးစားပြီးဖန်နေရကျွန်တော်အတင်းအခုလက်ရှိမှာတော့အကောင်းဆုံးတင်းဖော်မှာမရှိနိုင်ဘူးအဲ့ဒါဆိုကျွန်တော်တို့အဝူတာအဂုဏကြီးနဲ့ခေါ်ခဲ့တယ်ဗောနောဘယ်လိုလဲကျွန်တော်ငွေရင်းလေးကြပါအဂုဏကြီးခေါ်ခဲ့တဲ့ဒီကစားသမားတွေကစားသမား၂ယောက်ဗောနောရှီရှီယားစထရိုက်ကာ၂ယောက်ကကျွန်တော်ထင်သလောက်ကျွန်တော်မျှော်လင့်သလောက်အတင်းဥပမာဘူးမရှိဘူးဗောအိမ်ပေါ်မှာတာပြောလိုပဲလေတာမှုမရှိခဲ့ဘူးအဲ့ဒီအချိန်မှာကျွန်တော်တို့ရဲ့ ဟုတ okay. ်だဘဟိုအတင်းပိုင်းရှာလဲဒီဟာဟိုသဘောမကြအတွက်အเจ้าတန်းတန်းလုပ်လိုက်တယ်လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့မှာစာဗီဂျုံကန်ရပါဘောเนาะဟို local player တွေကိုအောက်ကိုပြုံကန်ကန် local player တွေဆိုရလဲအများကြီးကစားနေရေမဟုတ်ဘူးမဟုတ်တဲ့အတွက်ပေါ့เนาะဟုတ်ကဲ့ဘယ်လိုခုံးလဲသူတို့အတွက်အကောင့်သုံးခြေစမ်းတော့ပြသနိုင်ပြီမဲ့အကောင့်သုံးရတဲ့တော့မယူဆောင်ဝေးနိုင်ဘူးပေါ့เนาะဟုတ်ကဲ့အဲ့မှာကလေးတွေကိုပြစ်မှတ်တင်မအောင်ကျွန်တော်တို့ကဒီအချိန်မှာဟို ရှိတဲ့အချိန်တွေ local player နဲ့တွားနေရတဲ့အတွက်ကျွန်တော်တို့ရဲ့ရာလက်တရားပေါ့နော်ညောင်းနေတဲ့လောက်တော့မရနိုင်ဘူးပဲမဆိုးတဲ့အနေအထားရောရောက်နေတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ကဲ့ကျွန်တော်တို့လက်ရွေးစင်အသင်းတိုင်းမှာကျွန်တော်ကစားမားတွေပါတယ်ဆိုလို့ရှိရင်ကျွန်တော်တို့ကလပ်သေးနဲ့ခေါ်ယူပန်းမြောက်တာရှိသေးတယ်ဆိုတော့အခုချိန်မှာအခုနည်းနဲ့ကျွန်တော်လက်ရွေးစင်အသင်းနဲ့ကျွန်တော်တို့ဒါရွေးချယ်ခြင်းမခံကြဘူးဒါနဲ့ပတ်သက်ပြီးကျွန်တော်ခုနဘောလုံးဖွဲကျုံးရဲ့အနည်းဆက်ဆုံးရှိတယ်ကျွန်တော်တို့ဒေါက်တာဆိုင်းနော်အသေမန့်ရှင်ဒါနဲ့အသေမန့်ရှင်ဒေါက်တာဆိုင်းနဲ့အခုနဲ့ပါတယ်များဆွေးနွေးမှုတွေပြုလုပ်ခဲ့တယ်ပါဒါနဲ့ပတ်သက်ပြီးပြောကြည့်တယ်ဟုတ်အသင်းနဲ့တော့ဘာမှတော့ ကျွန်တော်လည်းဒီကိစ္စတွေကိုဆွေးနွေးပြੂဘောเนาะဒါပေမဲ့ကျွန်တော်အဲ့ကိစ္စတွေကျွန်တော်အဲ့အချိန်မှာကျွန်တော်ဟောင်ကောင်ရောက်ရဲ့ DFC ကတည်းနေ။ရောက်နေတဲ့အချိန်မှာဒါပေမဲ့ဟိုတချို့ပြစ်တက်တွေကတော့မေးရေဘောเนาะဒါကြောင့်မပါလဲမပါလဲလို့မေးရဒါပေမဲ့ကျွန်တော်ဘက်ကတော့အကိလေဘာလဲအတွက်အဆင်သူတို့အတွက်အဆင်ပြေတယ်ကျွန်တော်အတွက်လည်းအဆင်ပြေဘောဒါဆိုကျွန်တော်တယောက်တည်းအများရင်းဖမ်းနေဆိုတော့မဖြစ်နိုင်ဘူးလीမဖြစ်လည်းမဖြစ်သေးဘူး။အဲ့ဒီတော့တခုပဲတချို့ပြစ်တက်တွေကမေးလဲမေးခွန်းဘောเนาะဒီစင်ကာပူစီကင်းစူစကီမတ်စ် ถอดตาเนี่ยดีอ่ะเนี huh. nah ่ยใส่นะป่ะเนาะไอ้ห huh. ล <That> ุมเดียวห่าเดียวเมยละเมยละได้ครั้งเดียวจนရှင်းเนี่ยเบลောက်ရှင်းเนี่ยมันเลยだแม้โหเรามาคายมาได้อพแฟซีตะคูทีเดียวเราโดปลองกันในด้วยดีอพแฟซีตะคูอ่ะเองในกิจสารเราเราอี้ยู่เลยเราเราอี้ยู่เราขันไปอี้มิวเลยบาอยากอี้มิวเลยเราปุ๋มหน่อยๆตีขึ้นเอาทอกแปลงมูเราเราบอกแกได้だแม้บาทุกมาไม่ถอดเราดิเอาไอ้ตัวเราก็เจื้อยู่อยู่ป่ะเนาะอาดาตะมารีแกกုံใต้ขาเอาแก้กันพี่แล้วตะคูก็พิเศษจริง